Grade 11 မှာပါတဲ့ elementary functions and transformation နဲ့ part 2 ကိုဆက်လက်တင်ပြတော့မှာဖြစ်တယ်ဒီပိုင်းမှာ transformation ကိုအဓိကထားပြောမှာဖြစ်တယ် transformation မှာအပိုင်း 3 ပိုင်းပါတယ် translation ရယ် reflections ရယ် scaling ရယ် 3 ခုပါတယ်ဒါပေမဲ့ဆရာတို့ဒီ part မှာတော့ translation တစ်ခုပဲပြောမှာဖြစ်တယ် translation တောင်မှဆရာတို့က horizontal translation ရယ် vertical translation နှစ်ခုပဲပြောမှာဖြစ်တယ် သူတို့ရဲ့ combine ကိုမပြောသေးပါဘူး အဲ့တော့အခု translation ကိုကြည့်အောင် အဲ့တော့ translation မှာဆိုရင် ဆရာတို့နှစ်ပိုင်းရှိတယ် vertical translation အပေါ်အောက်ယူလျာခြင်းနဲ့ horizontal translation ပြီးလိုက်ယူလျာခြင်းတွေပဲဖြစ်တယ် အဲ့တော့ဆရာတို့ vertical translation ကိုကြည့်အောင် vertical translation လုပ်ဖို့ကမူရင်း function ရှိရတယ် or y equal to f of x ရဲ့ mean function တခုရှိမယ် အဲ့ကနေဆရာတို့ကအပေါ်ကို k unit ရွေးစေခြင်းဒီ mean function f of x plus k လို့ရေးရတယ်အဲ့တော့ဥပမာ 2 unit ရွေးစေခြင်း f of x plus 2 လို့ရေးလိုက်ရင်ဒါဒီ mean function ဒီ now တစ်ဖြစ်လာတဲ့ function က ပုံ 2 unit မြင့်တက်သွားမှာဖြစ်တယ်ဒါကို translation vertically k unit up တို့ခေါ်တယ်နောက်တစ်ခါဆရာတို့ကဒီ function ကိုအောက်ကို k unit နှိမ့်စင်းစေခြင်းဆရာတို့ဒီ function f of x ရဲ့အပြင်ကနေ k unit k နှုတ်လိုက်လို့ရတယ် k နှုတ်လိုက်လို့ရှိရင်ဒီအစ်စ်ဖြစ်လာတဲ့ f of x minus k ဆိုတဲ့ function ဟာ mean function ရဲ့အောက်ကို vertically k unit downward ဖြစ်သွားတယ်အဲ့တော့ mean function f of x ကို vertically k unit translation လုပ်တဲ့သဘောကိုကြည့်အောင်အဲ့တော့ mean function f of x ပေါ်က point to point xy ဆိုတဲ့ point ပေါ်ကိုယူလိုက်တကယ်လို့ဒါဆရာတို့က y equal to f of x မှာ constant တစ်ခုပေါင်းလိုက်ရင် အစ်စ်ဖြစ်ပေါ်လာတဲ့ graph မှာ x coordinate ကတော့အတူတူပဲဖြစ်နေလိမ့်မယ် constant ဖြစ်နေလိမ့်မယ်ဒါပေမဲ့ y coordinates မှာတော့ plus k ပြောင်းလဲသွားတာတွေ့ရလိမ့်မယ်ဒါကြောင့်မို့လို့ဆရာတို့ဒီပေါ်က y equal to f of x ရဲ့ graph ပေါ်က point xy ကိုကြည့်ရင်ဒီ xy မှာ x က constant x ကိုပြောင်းလဲမှုမရှိဘဲနဲ့ y မှာဆရာတို့က k unit ပေါင်းလိုက်ရင်ဒီ y ဝင်ရိုးတစ်ချက်အပေါ်ကို k unit မြင့်တက်သွားမှာဖြစ်တယ်။ဒါကြောင့်မို့လို့ဆရာတို့ဒီလိုမူရင်း graph ပေါ်မှာ point 9 point 9 ကဒါအပေါ်ကို k unit မြင့်တက်သွားရင် graph အစ်စ်ထွက်လာတယ်။ဒီ graph က y equal to f of x plus k ဆိုတဲ့ graph ပဲဖြစ်တယ်။ဒီပုံစံဒီအမြဲတမ်း ဒီ translate လုပ်တဲ့အခါမှာ mean ပုံစံမပြတ်ဘဲအပေါ်ကို k unit မြင့်တက်သွားတာဖြစ်တယ်။ဒါကို translation vertical translation လို့ခေါ်တယ်။အဲ့တော့ now mean function y equal to f of x မှာဆရာတို့က k နှုတ်လိုက်ရင်သူ့ပေါ်က point 0 ကိုပြန်စဉ်းစားကြည့်ရင်အစ်စ်ဖြစ်ပေါ်လာတဲ့ f of x minus k ဆိုတဲ့ function နဲ့ f of x ကိုပြန် compare လုပ်ကြည့်ရင် mean graph ပေါ်မှာရှိနေတဲ့ xy ဆိုတဲ့အမှတ်ဟာ x ကတော့ပြောင်းလဲမှုမရှိဘူး y မှာ minus k ပြောင်းလဲသွားတယ် y ကနေ y minus k ကိုပြောင်းလဲသွားတယ်ဒါဆိုရင်ဆရာတို့ဒီ point ကိုကြည့်လိုက်လို့ရှိရင်ဒီပေါ်က xy ဆိုတဲ့ point လေးက x ကပြောင်းလဲမှုမရှိဘူး y မှာ तू က k unit နှုတ်ဖြစ်သွားတဲ့အတွက်ဒီ y ဝင်ရိုးပေါ်မှာ y နဲ့ k unit အောက်ကိုနှိမ့်စင်းလာတာတွေ့နိုင်တယ်ဒါဟာ y minus k ပဲဖြစ်တယ်အဲ့ဒါကြောင့်မို့လို့ဆရာတို့ point 9 point 9 ကသာဒီလိုဖြစ်နေရင်
ဒီ graph ဒီပုံစံအတူပဲ k unit အောက်ကိုနှိမ့်ဆင်းသွားတာတွေ့နိုင်တယ်ဒါဒီ vertical translation တွေပဲဖြစ်တယ်အပေါ် k unit တက်ချင်တယ်အောက်ကို k unit ဆင်းညင်တယ်ဆိုရင်ဒီ function မှာ zero က plus ပေါင်းမယ် minus နှုတ်မယ်အဲဒီလိုပြောင်းလဲလိုက်ရင်ကိုတို့ပြောင်းလဲခြင်းနဲ့ graph ရဲ့ပုံစံကိုရရှိနိုင်တယ်အဲ့တော့ဆရာတို့ f of x equal to root x ရဲ့ graph ကို grade မလဲတွေ့ခဲ့ပြီဆရာဒီ part a part 1မလဲဒါဆွဲနည်းကိုပြခဲ့ပြီအဲ့တော့ဆရာတို့ vertical translation တစ်ခု example အနေနဲ့တအားကြည့်အောင်ဆရာကဒီ function ကို1 unit အပေါ်ကိုမြင့်တက်ခြင်းနဲ့1 unit အပေါ်မြင့်တက်ခြင်းနဲ့ဆိုရင်ဆရာတို့ဒီ root x မှာ plus 1 တော့ပေါင်းလိုက်ရုံပဲဒီ f of x plus 1ဆိုတာဘာနဲ့တူလဲဆိုတော့ root x plus 1ပဲတကယ်လို့ဒီ function ကိုဆရာကအောက်ကို2 unit နှိမ့်ဆင်းစေခြင်းရင် root x minus 1ပဲဖြစ်တယ်ဒါကြောင့်မလို့ဒီမှာဆရာတို့ f of x plus 1လုပ်တယ်ဆိုတာဒီ root x graph ကိုအပေါ် 2 unit မြင့်တက်စေခြင်းနာအာ y equal to f of x minus 1လို့ပြောင်းလဲလိုက်တာဒီ f of x ကိုအောက်ကို2 unit နှိမ့်ဆင်းသွားစေခြင်းနာပဲဖြစ်တယ်အဲ့တော့ဒီ graph ပေါ်မှာဆရာတို့ကြည့်ရအောင်အဲ့ဆရာတို့တည်တဲ့ graph root x ကိုဆွဲမယ်ဆိုရင်ဟာ table နဲ့ဆရာတို့ကြည့်လိုက်လဲရတယ်ဒီ root x ကအတွင်းထဲက x ကဘယ်တော့မှ negative ဖြစ်လို့မရဘူးဒါဆိုရင်ဒီ x ဝင်ရိုးပေါ်မှာအနှုတ်ဖက်ချမ်းမှာဒီ graph မရှိဘူးအဲ့ negative ဖြစ်သွားရင် root ရဲ့အတွင်းက negative ဆိုရင်ဆရာတို့ real number မထွက်ဘူးဒီမှာပုံဆွဲလို့မရဒါကြောင့်မလို့ဒီ x axis ရဲ့ညာဘက်ချမ်းမှာပဲဒီ graph ကရှိအဲ့တော့ဆရာတို့က x ကို0ပေးရင် y က0ရတယ်ဒါကြောင့်ဒီမှာ0 0မှာ point ချတယ်နောက်တစ်ခါဟလာ x ကို1ပေးရင် y ကလည်း1ရတယ်ဒါဆိုရင်ဒီ graph က1 1ကိုလည်းဖြတ်သွားနောက်တစ်ခါ x ကို4ပေးလိုက်ရင် y က square root of 4ဖြစ်တဲ့အတွက် 2 ပဲရတယ်။ဒါဆိုရင် 4 2ဆိုတဲ့အမှတ်ကိုလည်းဒီ graph ကဖြတ်သွားမယ်။နောက်တစ်ခါ9 3မလဲဒီလိုပဲ။ဒါကြောင့်မလို့ဒီ graph ကိုဆရာတို့ပုံဆွဲကြည့်ရင်ဒီ point တွေကိုဆက်ဆွဲလိုက်တဲ့အခါမှာ root x ဆိုတဲ့ function နဲ့ graph ကိုရတယ်။အဲ့တော့ဆရာတို့ဒီမှာအပေါ်ကို2 unit မြင့်တက်ခြင်းတယ်2 unit မြင့်တက်ခြင်းရင်ဆရာတို့ဒီ y equal to f of x တနည်းအားဖြင့် y equal to root x ဆိုတဲ့ graph ကိုနောက်ထပ် plus 1လေးပေါင်းလိုက်ဒါဆိုရင် root x plus 1ဆိုတဲ့ graph ရတယ်ဒီ graph ဒီမူရင်း root x ဆိုတဲ့ graph ရဲ့အပေါ်ကို2 unit မြင့်တက်တာတွေ့နိုင်တယ်ဆရာတို့ကဒီမှာ0 0ဆိုတဲ့အားကိုဆရာတို့ x y ကိုမပိန်ပို့ရင်ဒါဒီဟလာx ကတော့သူက constant ပဲ y မှာ2 unit မြင့်တက်သွားတယ်ဒီ function နဲ့ဒီ function ကိုပြန် compare လုပ်ကြည့်ရင်ဒါကိုတွေ့နိုင်တယ်ဒီလို mapping ပို့ထားတာသိနိုင်တယ်ဒါကြောင့်မလို့ဆရာတို့ကဟလာဒီမှာ0 0ဆိုတာဆိုရင်ဆရာတို့0မှာ1ပေါင်းလိုက်ရင် 0 1ဆိုတဲ့ point တစ်ခုရတယ်ဒီ point ဒီဒီနေရာမှာရှိနောက်တစ်ခါ1 1ဆိုတဲ့ point ကိုဆရာတို့ mapping လုပ်လိုက်ရင်အပေါ်မှာ2 unit မြင့်တက်သွားတဲ့1 2ဆိုတဲ့ point ကိုရတယ်။ဒါဆိုရင်ဒီလိုပဲဆရာတို့က4 2ကို map လုပ်လိုက်ရင်လည်း4 3ဆိုတာရမယ်။နောက်တစ်ခါ9 3ကိုလည်းဆရာတို့ mapping လုပ်လိုက်ရင် 9 4ဆိုတာရမယ်။အဲ့တော့ဒီ graph ကိုဆရာတို့ဒီပုံစံအတိုင်းပဲဆက်ဆွဲလိုက်ရင်to the apple to unit မြင့်တက်သွားတဲ့ root x ရဲ့ graph ပုံစံတူရတယ်ဒါဒီ root x plus 1တွေဖြစ်တယ်ဒါကို vertically zero translate လုပ်တယ်လို့ခေါ်တယ် upward translate လုပ်တာအဲ downward လုပ်ချင်လဲဒီလိုပဲဆရာတို့ကဟလာ root x မှာ minus 1ထည့်လိုက်ရင် root x minus 1ကဒါ downward ဖြစ်သွားပြီအဲ့တော့ဆရာတို့အောက်မှာ to unit မှာရောက်မယ် now 1 1ကို mapping ပို့လိုက်ရင်လည်း 1 0 outer unit ကိုရောက်တယ်။ 4 2ကို mapping ပို့လိုက်ရင်လည်း0 4 1ဆိုရောက်တယ်။ 9 3ကို mapping ပို့လိုက်ရင်လည်း 9 2ကိုရောက်တယ်။ဒီ graph ကိုလည်း
root x ray graph ne ponzan du be phit de auk ko tu wa 1 unit sin taw da twei nai de ai lo di vertically ala translate lou chin sia ro blau lou chin me lou chin ne paw ma multi pi lo sia ro wa ben ne unit paw ma le ben ne unit nout ma le so da function muin function ma a paw nout lou lai yin ko lou chin ne translation yo ya de sia ro horizontal translation le di lo ba be the muin function go zero wa b dai shwe de niya ma be be ko shwe chin da la nya be ko shwe chin da la so da paw mu di de be be ko shwe chin yin tu function ye atwin ne ma plus paw wa de nya be ko shwe chin yin function ye atwin ne ma minus 2 wa de a ra zero wa nya be ko 2 unit yue se chin yin x minus 2 ပေါ့ ဘယ်ဘက်ကို 2 unit ရွေးစေခြင်း x plus 2 ပဲဒါကြောင့်မလို့ဒီကောင်းနေဒီလို translation နေဟာ horizontally h unit right or translation ဟာ horizontally h unit left တွေ့နိုင်တယ် horizontal translate လုပ်တဲ့အခါမှာ f of x ဟာ x minus h လို့ထည့်လိုက်ရင်ဒီ graph က nya bae ko h ni yue twa de da wo sia ro wa di graph paw wa point de khu ko sin sa ji yin xy so de point ga ni x plus hy ko translate lout twa da twei nai de a ra di ma ji yin sia ro wa f of x sa x nya ma x plus h ta the lai da so yin di xy paw wa the f of x bar xy so re point b nya bet ko h u ni jwe sia twa de function a the f of x minus h ko ya me de ge lo sia ro wa x nya ma f of x plus h o substitute lou lai lo shi yin di point b xy nga ni x minus hy ကို mapping ပို့တာ တွေ့နိုင်တယ် အဲ့တော့ ဆိုလိုတာက ဆရာတို့ ဒီ xy ဆိုတဲ့ point ကနေ ဘယ်ဘက်ကို သူဒီ h unit ရွေ့သွားတာ ဖြစ်တယ် ဒီ horizontal translation ရဲ့ example တစ်ခု အနေနဲ့ ဆရာတို့ သိခဲ့ပြီးသား ဖြစ်တဲ့ f of x ဘာလို့ a square ကို ကြည့်ရအောင် x နေရာမှာ x plus 2 ကို ထည့်လိုက်ရယ် ဒီ function ဒီ x plus 2 the whole square ဆိုတဲ့ function အသစ်ဖြစ်လာတယ်ဒီ function က muin x square ဆိုတဲ့ graph ကို ဘယ်ဘက်ကို 2 unit ရွေ့ပြီးတော့ဖြစ်ပေါ်စေတဲ့ graph ဖြစ်တယ်ဒီမှာ f of x minus h ကို substitute လုပ်ရင် function အသစ်ဒီ x minus 2 the whole square function ဖြစ်တယ်ဒီ function ကို graph ဆွဲကြည့်ရင် muin function x square ရဲ့ ညာဘက်မှာ 2 unit ရွေ့သွားတာတွေ့နိုင်တယ် example နေနဲ့ဆရာတို့ကြည့်ရင် y equal to x square ဆိုတဲ့ graph ဒီ graph ကိုဆရာတို့ကခုန mapping အတိုင်း ဆရာတို့ကဟလာကြည့်လိုက်ရင် x နေရာမှာ x plus h ထည့်လိုက်ရင် function အသစ်ဒီ x plus 2 square ဖြစ်ရအဲ့တော့ mapping point ဆီကိုကြည့်ရင်လဲဟလာ x ကနေ x minus 2 ကိုရွေးရမှာဖြစ်တယ်ဒါကြောင့်မလို့ 0 0 ကနေ 0 minus 2 ကိုရွေးမယ် အဲ့ဒါဆိုရင် minus 2 0 ဆိုတဲ့ point ဒီဘက်ကို 2 unit ရွေ့ပြီးတော့မူရင်း graph နဲ့ပုံစံ 2 ရမှာဖြစ်တယ် now 0 y equal to x square ဆိုတဲ့ graph ကို x minus 2 ရွှေ့လိုက်ရင်ညာဘက်မှာဒီလိုပဲ origin ဒီ 2 0 ကိုရွေ့လာပြီးတော့မူရင်း graph နဲ့ပုံစံ 2 ဖြစ်လာတာတွေ့နိုင်တယ် နောက်လာမယ့်အပိုင်းမှာတော့ဇေရို translation ကို horizontal translation နဲ့ vertical translation နှစ်ခုရောရှက်ပြီးတော့ translate လုပ်တဲ့ example တွေကိုတင်ပြဆွေးနွေးသွားမှာဖြစ်ကြောင်းပြောရင်းနဲ့နှုတ်ခွန်းဆက်ပါတယ်